အားလုံးမင်္ဂလာပါခင်ဗျာ UK Match Day Facebook နဲ့ YouTube Channel ကကြိုဆိုပါရစေ Champions ပြိုင်ပွဲကြီးတဲ့မင်္ဂလာပါကျွန်တော်အခုတင်ဆက်ပေးမယ့်အကြောင်းအရာကဘောလုံးကိစ္စဆစ်ဆက်တော့မဟုတ်ဘူးเนาะ Gwendwin ကိစ္စမဟုတ် Gwendwin ကိစ္စဒီတလောပါပဲဒီ Manchester United အသင်းကဒီ2022-23ရာသီပေါ့เนาะပြီးခဲ့တဲ့2022-23ရာသီရဲ့ဒီ Q3 ပေါ့ဒီဘန်နာရေးအဲတတိယ3လဘက်ပေါ့အဲတတိယ3လဘက်အစီရင်ခံစာကိုထုတ်ပြန်လိုက်တယ်အဲ့ဒီအစီရင်ခံစာနဲ့ပတ်သက်ပြီးတော့ဒီအသင်းရဲ့ financial အနေအထားကိုဒါသုံးသပ်သွားမှာပေါ့เนาะဒီဆိုတော့ဒါမျိုးဆိုတာက club အသင်းတိုင်းကဒီအသင်းရဲ့ဒီ financial အနေအထားကိုပုံမှန်အားဖြင့်ထုတ်ပြန်နေမရှိဘူးထုတ်ပြန်တဲ့အသင်းကနည်းတယ်ပုံမှန်ထုတ်ပြန်တဲ့အသင်းကနည်းတယ် Manchester United အသင်းကတော့ဒါပုံမှန်ထုတ်ပြန်လေးရှိတယ်ပုံမှန်ထုတ်ပြန်လေးရှိတဲ့အထက်မှာဒီသူတို့ရဲ့ဒီပထမ3လဘက်ဆိုသိစိတ်ဝင်စားတော့သူတို့က3လဘက်သိစိတ်ဝင်စားတော့တတိယ3လဘက်နဲ့နှစ်ကုန်ရဒီစည်ရင်ချုပ်ကတော့စိတ်ဝင်စားဖို့ကောင်းတယ်လို့ပြီးတော့ဒီတတိယ3လဘက်မှာလည်းစိတ်ဝင်စားကြကောင်းတဲ့အချက်လေးတွေနဲ့ပါနေပါတော့เนาะဆိုတော့ဒါကြောင့်လေဒီ Manchester United အသင်းရဲ့ဘန်နာရေးအခြေအနေကိုဒါတုံးသက်တာပေါ့ဆိုတော့ဒီအပိုင်းမှာကဒီ club အသင်းတစ်သင်းဒီငွေသုံးခြင်းမသုံးခြင်းလို့ပါလို့ဆိုတာက club ရဲ့ financial block တောင်းတင်တယ်လေဘလောက်ထိဟို stable ဖြစ်နေလဲဆိုတဲ့အချက်တွေလည်းဖိုင်တယ်ပြီးတော့နောက်တစ်ချက်ကတော့ဒီ FFပြေ fair play ပေါ့နော်အဲ့ fair play ကိုဟိုသွားပြီးတော့ပြုပြင်သွားနိုင်စွမ်းရှိတယ်ဒီ club အသင်းတစ်သင်းရဲ့ဒီဘန်နာရေးအခြေအနေကဆိုတော့ဟိုဘယ်လိုပြောမလဲဆိုတော့ကစားသမားကောင်းတွေကိုခေါ်ဖို့အတွက်ပို့ပြီးတော့အားတာတဲ့အခွင့်အလမ်းတွေပေးသလိုကစားသမားကောင်းတွေကိုခေါ်ချင်မှလျှက်နဲ့ခေါ်ဖို့အခြေအနေလည်းရှိတယ်ကိုယ်အသင်းစီကိုလည်းလာချင်မှလျှက်နဲ့ခေါ်မရလိုက်တဲ့ပြဿနာတွေလည်းရှိတတ်တယ်ဒါတွေကဒီ club ရဲ့ဘန်နာရေးအခြေအနေပေါ်မူတည်တာဆိုတော့ဒါကြောင့်လည်းဒီအပိုင်းမှာနည်းနည်းလေးပြောရရှိတာပေါ့ဆိုတော့တခုရှိတာကဒီ2022-23ရာသီက Manchester United အသင်းရဲ့ manager တဲ့ Eric Ten Hag ရဲ့ဟိုပထမဆုံးရာသီဆိုမဲ့တကယ် promising first season လို့ပြောလို့ရတယ်ဒီလာလာကောင်းတွေကိုပြသနိုင်ခဲ့တဲ့ရာသီ Carabao Cup မှာသူတို့ပိုဆွဲတယ်ပြီးတော့ FA Flag ပြိုင်ပွဲမှာသူတို့ final ရောက်တယ် Premier League မှာသူတို့အဆင့်3နေရာအထိရောက်တယ် Europa League ပြိုင်ပွဲမှာသူတို့ quarter final ရောက်ပြီးတော့ဒီပိုဆွဲသွားတဲ့ Sevilla ကိုသူတို့ရှုံးပြီးတော့ထွက်ခဲ့ရတာအဲ့ဆိုတော့ဒီအနေအထားတွေကလာမယ့်2023-24ရာသီကျရင် Manchester United ကပိုပြီးအားကောင်းလာမယ်ဆိုတဲ့အချက်ကိုတော့ဟိုပထမဆုံးဟိုနားလည်ထားဖို့လိုတယ်။နောက်တစ်ချက်ကကျွန်တော်အခုဒီကိန်းဂဏန်းတွေကိုပြောတဲ့အခါမှာဟိုဒါနားထောင်နေကြတဲ့ပရိသတ်တွေအနေနဲ့ဒီပေါင်တန်း450 423တန်း455တန်းအစရှိသဖြင့်ပေါ့လေဒီငွေကြေးပမာဏတွေကိုတိတ်ပြီးတော့အာယုံစိုက်မနေဘဲနဲ့ဟိုအချုပ်ပေါ့နော်အချုပ်အပြည့်ဆိုရင်တို့လာတယ်ရော့လာတယ်ဆိုတော့အချက်လေးတွေကိုပဲအဓိက iron 5 ဖြစ်နေပြီးတော့ percentage တွေလိုအပ်ရင်ထည့်ပြောသွားမယ်ဆိုတော့ Manchester United အသင်းရဲ့ဒီ financial ကို overview အနေနဲ့ပြောမယ်ဆိုရင်အရင်ဆုံးဒီ2022-23ဒီတတိယ3လဘက်ဒီ6လစာပေါ့เนาะ6လစာရဲ့ pretest ဒီအရှုံးပေါ့เนาะအဲ့ဒီအရှုံးကကျသွားတယ် pretest အရှုံးက2021-22ရာသီထက် 2022-23 ရာသီမှာကျသွားတယ်ပေါင်58တန်းကနေပြီးတော့ပေါင်30တန်းထိကျသွားတယ်အဲ့တခြားဆိုတော့အဲ့အပိုင်းက Manchester United အထွတ်ဆိုရင် plus အခြေအနေပေါ့ပြီးတော့ revenue တိုးလာတယ်သူရဲ့ဝင်ငွေကဒီပေါင် 16 တန်းတိုးလာတယ်ရာခိုင်နှုန်းအားဖြင့်ဆိုရင်ပြီးခဲ့တဲ့ရာသီထက်400ရာခိုင်နှုန်းပိုတိုးလာတယ်ပြီးခဲ့တဲ့ရာသီတော့ပေါင် 2021-22 ရာသီတော့ပေါင် 465 တန်းပဲဝင်ငွေရှိခဲ့ပြီးတော့ 2022-23 ရာသီအခု Eric Ten Hag နဲ့ဖြတ်သန်းခဲ့တဲ့ရာသီတော့ပေါင် 481 တန်းအထိတိုးလာတယ်ဆိုတော့ Manchester United အသင်းဟာအားလုံးလည်းသိတဲ့အတိုင်းပဲအောင်မြင်မှုတွေလည်းကြာသိနေပါလျက်နဲ့ဒီအသင်းရဲ့ဒီ merchandising ဒီအသင်းရဲ့ sponsorship deals တွေနဲ့ဒီအသင်းရဲ့ဟိုဝင်ငွေတိုးတက်ကြောင်းဖြစ်စီမဲ့လမ်းကြောင်းတွေမှာခုချိန်ဒီအားကောင်းနေလို့ပဲဒါကြောင့်လေဒီ Manchester United လို့အသင်းမျိုးဒီတကယ် traditional ခိုင်မာတဲ့ဒီအစဉ်လာကြီးတဲ့အသင်းတွေရဲ့အားသာချက်က supply ဝေးနေတော့မှထိန်းထားနိုင်သေးတာပဲ supply တွေသာပြန်ရလာပြီဆိုရင်ဒီထက်ပိုပြီးတော့အားကောင်းလာဖို့ပဲရှိတယ်ဆိုတော့တေချာတာကတော့အသင်းရဲ့ revenue ဟာပေါင် 16 တန်းတိုးလာတယ်အရင်ကတော့အဖြစ်400ခန်းတိုးလာပြီးတော့စုစုပေါင်3,500နောက်တစ်ပြည့်နဲ့ကတ်လာတော့တွေ့ရတယ်ပြီးတော့ကစားသမားရောင်းထုတ်မှု player sales တွေကနေပြီးတော့ profit ကလည်းပေါင်2တန်း 2021-22 မှာပေါင်2တန်းကနေ 2022-23 မှာပေါင် 16 တန်းအထိတိုးလာတွေ့ရတယ် operating system တစ်ခုလုံးဒီ club အသင်းရဲ့အထွေထွေလက်ပတ်မှုတစ်ခုလုံးအတွက်သုံးတဲ့ငွေက flatခြေနေပဲဒီပြီးခဲ့တဲ့ရာသီနဲ့တိတ်မကွာဘူးပေါင်တန်း500ကျော်လောက်မှာရှိတယ်ဒါပေမဲ့ sorry နောက်ထပ်
နောက်ထပ်ဟိုဘယ်လိုကောင်းကောင်းကောက်တစ်ခါရှိသေးတယ်အဲ့ဒါဘာလဲဆိုတော့ဒီသူတို့ပေးရတဲ့ဒီအတိုးနှုံးပေါ့အတိုးနှုံးကပြီးခဲ့တဲ့ရာသီထက်ဆိုရင်ပြီးခဲ့တဲ့ရာသီဒီတက်တက်သုံးလားသက်တုံးကပေါင်30တန်ပေးရတယ်ဒါပေမဲ့ဒီ2022-23မှာတော့ပေါင်30ပဲပေးရတော့တယ်အဲ့ဒီဘက်မှာလည်းကျသွားတယ်ဆိုတော့မန်ချက်စတာယူနိုက်တက်အသင်းဟာထွက်ငွေအပိုင်းဒီမှာနည်းနည်းလေးလျှော့လာပြီတော့ဝင်ငွေအပိုင်းဒီမှာနည်းနည်းလေးတိုးလာတော့ပေးရတယ်ဆိုတော့ဒီအချက်တွေကိုကြည့်ရင်ဒါအားကောင်းတဲ့အချက်တွေပေါ့အဲနောက်တစ်ခါဒီ after tax ရဲ့အရှုံးကိုကြည့်မယ်ဆိုရင်လေ after tax အရှုံးကဒီပေါင်55တန်းကနေပြီးတော့ပေါင်26တန်းပဲရှိတော့တယ်ဆိုတော့ဟိုပေါင်19တန်းတော့ကျော့သွားတဲ့သဘောမျိုးပေါ့ဆိုတော့ဒါကဟိုပြီးခဲ့တဲ့ရာသီထက်ဆိုင်နည်းနည်းလေးပို့ပြီးတော့ပိုကောင်းလာတယ်ဆိုတဲ့အချက်ဒီအပိုင်းမှာလည်းတွေ့ရတယ်အဓိကပြဿနာကဘာလဲဆိုတော့ Manchester United အသင်းရဲ့ကွင်းတွင်းအောင်မြင်မှုတွေပဲအဲ့ကွင်းတွင်းအောင်မြင်မှုအထူးသဖြင့်ဆိုတော့တခြားဟာတွေဒီ Premier League Flower ကိုယူတာ Champions Leagueကလောက်ယူရဲဆိုတဲ့ဟာထက်ပိုအရေးကြီးနေတာပိုအရေးကြီးတာတော့မဟုတ်ဘူးလေအဲ့လိုအဲ့လောက်ထိပြောနေကြမလို့အရေးကြီးတာပုံမှန်ဒီ UCL ကိုပုံမှန်ဝင်ခွင့်ရနေပြီးတော့ quarter final လောက်ကိုဒါပုံမှန်တက်နေရဆိုရင်ဒီလောက်အခြေအနေမဆိုးဘူးဆိုတော့ Manchester United ဟာကျွန်တော်ကြောသလိုပဲပေးရမယ့်အပိုင်းနေထွက်ငွေအပိုင်းတွေကနည်းနည်းလေးတွေညော့လာပြီးတော့အဲရဒီဘယ်လိုခေါ်မလဲဆိုတော့ဝင်ငွေအပိုင်းမှာနည်းနည်းလေးတိုးလာတယ်အဲ့ဒီအရာတွေအကုန်လုံးဟိုဘယ်လိုခေါ်မလဲအပြုသဘောဆောင်မှာလျက်နေအသင်းကိုဒုက္ခပေးနေတာက broadcasting ကနေရတဲ့ဝင်ငွေပဲအဲ့ broadcasting ကနေရတဲ့ဝင်ငွေကထပ်ပြီးတော့ကျသွားတယ်ထပ်ပြီးကျသွားတယ်ပေါင်100တန်း180ကျော်ရတဲ့အသင်းကပေါင်တန်း140ကျော်ပဲရသွားတယ် 20% လောက်ပြုတ်ကျသွားတယ်အဲ့ 20% လောက်ပြုတ်ကျသွားတဲ့အခါကျတော့အားလုံးပေါင်းလိုက်တဲ့အခါကျတော့ Manchester United နည်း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 မျက်တာတွေကုန်ပါလိမ့်ရောအဲ့တော့ဒီ broadcasting ကလည်းဘာနဲ့သွားအဘာနဲ့သွားတက်ဆိုင်ကလေးဆိုတော့ Champions League ပြန်ဝင်ဝင်ခွင့်ရမရနဲ့သွားပြီးတော့တက်ဆိုင်တယ်ကွင်းဝင်ကြီးလည်းတိုးလာတယ်အသင်းရဲ့ဒီဝင်ငွေလဲတိုးလာတယ်ကစားသမားရောင်းချမှုကလည်းအမျက်ထွက်တယ်ဆိုတော့အနေအထားကနေပြီးတော့အားလုံးကိုပြန်ပြီးတော့ကုန်သွားစေတာက broadcasting ပဲဆိုတော့ Europa League ကိုကစားနေသုံးမှု Europa ဝင်ငွေမရဘူးဆိုတော့အနေအထားကဒီအသင်းတစ်သင်းရဲ့ဘန်နာကြီးကိုအရန်ထိခိုက်နိုင်တယ်ဒါကမနှစ်ကအတော့ပေါ့နော်လာမယ့်ရာသီကျတော့ Manchester United က Champions League ပြိုင်ပွဲကစားဝင်ရပြီ Erik ten Hag နဲ့တူအဲ့ချိန်တိုင်း Manchester United ရဲ့ financial ဘိုင်းကအများကြီးတိုးတက်လာမှာဒါတော့သိကြတယ်အဲ့နောက်တစ်ခုဘာလဲဆိုတော့အတိုးတွေပေါ့နော်အတိုးတွေကအခုအချိန်ထိပေးနေရတော့မယ်ရော့သွားသည့်ဆိုသည့်တိုင်အောင်အခုအချိန်ထိ Manchester United အသင်းကအတိုးတွေနဲ့လည်ပတ်နေရတော့မယ်အဲ့အချက်ကဒီတော်တော်လေးဟိုအသင်းအတွက်နစ်နာတယ်ဒီအတိုးငွေတွေဆိုတော့နောက်တစ်ခု amortization ဆိုတာကခေါ်ထားတဲ့ကစားသမားတွေအတွက်အရေးကြပေးရတဲ့ငွေအဲ့ဒီအပိုင်းမှာလည်းတိုးလာတယ်အဲ့တော့ထွက်ငွေအပိုင်းမှာတိုးတာကများပြီးတော့ဝင်ငွေတိုးတဲ့အပိုင်းကနည်းနေတယ် Manchester United ကရှုံးနေသေးလို့ကျွန်တော်တို့ကပြောနေရတာမလို့ပြောလဲဆိုတော့အသင်းတစ်သင်းဟာဒီ financial ပိုင်းမှာအားကောင်းခြင်းကဒီ club အသင်းရဲ့ဒီစည်ရင်းနေကိုပို့ပြီးတော့တွဲကူစေတယ်ခြောင်စေတယ်ပြီးတော့ဒီ premier league ရဲ့ဘန်နာကြီးစီးမြင်းတွေ UEFA ရဲ့ဘန်နာကြီးစီးမြင်းတွေကိုဟိုဘလို့ခေါ်မလဲ cover လုပ်ပေးတယ်ပေါ့နော်ပို့ပြီးတော့အားကောင်းစေတယ်အဲ့ခါကျတော့သူကပြောသလိုပဲဟိုကစားသမားခွင့်မှုအပိုင်းဒီကစားသမားတွေကိုဟိုလောက်သာအများကြီးပေးပြီးတော့ပြောင်းနိုင်တဲ့အပိုင်းတွေမှာအများကြီးအားသာချက်ရှိတယ်ဆိုတော့ Manchester United အဲ့တစ်ချက်လည်းအရေးကြီးတယ်ဒီလောက်သာပေးရတဲ့နှုံးတော်တော်လေးရော့ကျသွားတယ်ဒီ Cristiano Ronaldo လိုတောက်သာအရန်များတဲ့ player တူအသင်းကထွက်သွားတာကြောင့်လည်းပါတယ် Manchester United အသင်းရဲ့ဒီ wages က decrease ဖြစ်သွားတော့တွေ့ရတယ်ဆိုတော့ conclusion နေလည်းပြောမယ်ဆိုရင် Manchester United ရဲ့ financial status ကဒီကျွန်တော်တို့တိုးတက်တဲ့ကျွန်တော်တို့ဟိုဘယ်လိုခေါ်မလဲ sign တွေကိုမြင်ရတယ်ဒါပေမဲ့ financial ဒီ sustainability အတွက်ကတော့ရည်ရှိတည်တတ်မှုပေါ့နော်ဒီပုံစံကောင်းကိုရည်ရှိထိန်းသားနိုင်မှုအပိုင်းအတွက်ကတော့သူတို့ဆက်ပြီးတော့ရုံးကန်နေရမှာပဲအထူးသဖြင့်အတိုးများနေတယ်ပြီးတော့ရုပ်တံဝင်ငွေညော့နေတယ်ကွင်းဝင်ကြီးကတော့တိုးလာတယ်ရုပ်တံဝင်ငွေညော့နေတယ်ပြီးတော့ဒီကစားသမားအပြောင်းအရွှေ့ဒီမှာမလို့အပ်ပဲနဲ့အဖြုံးအထိဒီမလို့ဖို့လို့တယ်ပြီးခဲ့တဲ့2022-23ရာသီမှာအဲ့ဒီအချက်ကတော်တော်လေးတာသွားတယ်ဒီကစားသမားခေါ်ယူမှုတွေမှာငွေသုံးတာမှန်ပြီငွေချုံတာသိမရှိဘူးလို့ပြောရမယ်ဒါကလို့ငွေအသုံးထက်အဖြုံးများတယ်ဆိုရင်တော့ဒီဘာစီလိုနာအခုပြီးခဲ့တဲ့ရာသီကဒီဒီဘက်နှစ်တွေမှာကြုံတွေ့ရတဲ့ပြဿနာမျိုးဖြစ်သွားနိုင်တယ်။အဲနောက်တစ်ချက်ကဒီ financial ကတကယ်ဟို financial ဘိုင်းမှာဒီလာမယ့်ရာသီမှာကျွန်တော်တို့တကယ် significant boost ဖြစ်လာတာကိုတွေ့ရနိုင်မယ်။ဒီကျနေတယ်ဆိုတဲ့ broadcasting ဝင်ငွေကလည်းလာမယ့်ရာသီမှာပို့ပြီးတော့တိုးလာနိုင်မယ်။ဆိုတော့ United Manchester United အသင်း hierarchy ကဒီအသင်းရဲ့ဒီဘယ်လိုခေါ်မလဲဆိုတော့အဲထားပါတော့ကျွန်တော်အလွယ်ပြောရင်သမိုင်းအစဉ်အလာပေါ့အဲဒီသမိုင်းအစဉ်အလာရဲ့လက်ရှိ Manchester United အသင်းနေပြ Erik ten Hag လက်ထံမှာဟိုတိုးတက်လာတဲ့ကွင်းတွင်းကွင်းပြင်အခြေအနေတွေပေါင်းလိုက်ရင် Manchester United ရဲ့ club ရဲ့ future ကတော်တော်လေးအားကောင်းနေတော့တွေ့ရတယ်ဒီကောင်ကို
ဟိုထိန်းထားနိုင်မှုအတွက်မှန်ကန်တဲ့နည်းဗျူဟာမှန်ကန်တဲ့မဟာဗျူဟာတွေကိုချမှတ်နိုင်မယ်ဆိုရင်ဒီအသင်းရဲ့ဒီ financial ပို့ပြီးအားကောင်းလာမယ် financial အားကောင်းလာတဲ့အတူစားသမားကောင်းတွေကိုပို့ပြီးတော့ချင်းကပ်လာနိုင်မယ်ဆွဲဆောင်လာနိုင်မယ်အရေးအကြီးဆုံးအချက်ကတော့ Champions League ဝင်ခွင့်အပြင်ကိုရောက်မသွားဘူးပဲအဲ့ဒီအချက်ကိုထိန်းထားနိုင်မယ် Premier League မှာဒီပုံမှန်အားဖြင့်ဆိုအဆင့်တက်နှစ်သုံးပုံမှန်ဝင်အောင်ကစားနိုင်မယ်ဆိုရင် Premier League Flyer ရအောင်အကောင်းဆုံးပေါ့လေအဲ့လိုပုံမှန်ဝင်အောင်ကစားနိုင်မယ် UCL ကတော့ပုံမှန်ဝင်ခွင့်ရနိုင်မယ်ဆိုရင်အသင်းရဲ့ဒီတခြားကဏ္ဍအခြေချက်ကပို့ပြီးတော့ကြီးထွားလာမယ်ပြီးခဲ့တဲ့နှစ်တည်းမှာတော့တိတ်မငြိမ်ဘူးပေါ့လေဆိုတော့ဒီအသင်းကဒီ Quarter Final Semi Final ဒီပိုလူပွဲတွေကိုတော့ရောက်အောင်ကစားနိုင်မယ်ပြီးတော့အဲ့လိုမျိုးပဲဒီဒီထိပ်တန်းအဆင့် Champions League ရဲ့ဒီထိပ်ပိုင်းအဆင့်ကိုပုံမှန်လေးသာရောက်မယ်ဆိုရင်တော့ Manchester United ကအိုးတော့ကပုံစံမျိုးပေါ့နော်ပြန်ပြီးတော့အားကောင်းလာဖို့သူတို့အထူးသဖြင့်ဆိုရင်ဟိုဘယ်အသင်းနဲ့မှမတူတဲ့အားသတ်ကြီး Manchester United တို့ Real Madrid တို့လိုအသင်းတွေမှာက fan base ကအရန်တောင့်တင်းလုံးနေဒီအခုအသက်50တန်း60တန်းပဲတော်ကိုပဲကြည့်ကြည့်40တန်း30တန်းပဲကြည့်ကြည့်နောက်တက်လာတဲ့အနာဂတ်လူငယ်တွေပဲကြည့်ကြည့်ဒီအသင်းပြည်သက်အဖြစ်ရင်ွေးခုံလုံးတွားကြတဲ့သူတွေကအများကြီးရှိနေတော့မယ်ဒါကြောင့်ဒါ Manchester United အသင်းရဲ့ financial အနေအထားကိုဟိုဘယ်လိုခေါ်မလဲဆိုတော့အသုံးသက်တင်ဆက်ခဲ့တာပါ issue အားပေးခဲ့ကြတဲ့ Euro Messi ပြည်သက်အားလုံးကိုကျေးဇူးတင်ကြွတ်တားရင်နဲ့အဆုံးသတ်လိုက်ပါတယ်ခင်ဗျာ